ဒ္ဓဘာသာနဲ့ပတ်သက်တဲ့ဓမ္မမေးခွန်းများမေးခွန်းပြုတော်မူပါရှင်ဗျာ။ဟုတ်ပါမှာ။နောက်မေးခွန်းတစ်ခုကတော့အဆိုတော်အာဘွားရအမိရာဖြစ်ပါတယ်။သူကကြတော့သူကဗုဒ္ဓဘာသာဝင်၊သူ့ရဲ့အမျိုးသမီးကခရစ်ယာန်ဘာသာဝင်ဖြစ်ပါတယ်ဗျာ။အဲ့တော့သူတို့နှစ်ယောက်ကဘာသာမတူတဲ့လူနှစ်ယောက်ဖြစ်နေပါတယ်။ယောက်ျားဖြစ်သူကကြတော့ဗုဒ္ဓဘာသာကိုသက်ဝင်ယုံကြည်လို့သေဆုံးရင်32ပုံမှာကျင်လည်ရမယ်လို့လက်ခံထားပြီးတော့သူ့မိန်းမဖြစ်သူကတော့ခရစ်ယာန်ဘာသာဝင်ဖြစ်နေလို့သေဆုံးလို့ရှင်ခရစ်တော်စီမှာထာဝရအိပ်ဆက်ရမယ်လို့သူတို့အနေနဲ့အပေါ်ယံနားလဲထားတယ်လို့ဆိုပါတယ်ဗျာဟုတ်ပါတယ်အဲ့တော့သူတို့မေးချင်တဲ့မေးခွန်းကပထမတစ်ခုကတော့ဘာသာမတူတဲ့လူနှစ်ယောက်အတွက်နောင်ဘဝမှာပြန်ဆုံမှုရှိပါမလားနှစ်ဘာသာစလုံးကိုယုံကြည်တဲ့လူဆိုလို့ရှင်သိရင်ဘယ်ဟုသွားပါမလဲရှင်ဗျာယထာကမံဂမိတံတိပုံညပါပဖလူဘကလို့မြတ်စွာဘုရားဟောထားတဲ့ဒေသနာရှိတယ်တမပါဗျာအဓိပ္ပာယ်ကဘာလို့ဆိုရင်သူတို့လုံခဲ့တဲ့သူတို့ရင်ထဲနှလုံးထဲမှာအဖြစ်များနေတဲ့ကံတရားတွေအားလျော့စွာသူတို့သွားကြမှာသွားတာမှန်ပါဗျာအဓိကဆိုလိုတာကောင်းတာလုပ်တဲ့ပုဂ္ဂိုလ်တွေကကောင်းတဲ့ကံအကျိုးပေးရင်အဲ့ဒီကံနဲ့ကံအကျိုးပေးတဲ့စီကိုသွားပဲမကောင်းတဲ့ကံလုံများလို့မကောင်းတာတွေဖြစ်လို့ရှိရင်မကောင်းတဲ့ဘုံကိုသွားဖို့ပဲမှန်ပါဗျာဒါကတော့သရဝတိုင်းဟာထိတိုင်းပါပဲမှန်ပါဗျာဒီကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးတေဂာနီအခြေအနေတွေပေါ်မှာမူတည်ပြီးတော့ဒီကိုကအားလျော်စွာတော့နှစ်ယောက်စလုံးဘုရားဘာသာဖြစ်အောင်တော့လေသူကကားလျော်စွာပဲသွားကြမှာပါမှန်ပါဗျာတယောက်ကတဏှာသွားမယ်တယောက်ကတဏှာသွားမယ်ဘာလို့လူတွေကဆန္ဒခြင်းလည်းမတူဘူးကောင်းမှုခြင်းလည်းမတူဘူးဆိုတော့ဒီလိုပဲဖြစ်မှာပါပဲယုံကြည်မှုဆိုတာကတော့ဥပမာမဲ့30ပုံခြင်းလည်းရမယ်လို့ယုံကြည်တာရယ်နောက်ခရစ်တော်မှာထာဝရအိပ်ဆက်ရမယ်လို့ယုံကြည်ရရင်ဘယ်ဟာကအမှန်တရားလဲလို့ဆိုတာကိုတော့ရှင်ရှင်သုံးသပ်နိုင်ရမှာပေါ့မှန်ပါဗျာ32ပုံပဲရှိတယ်တကယ်ပဲခရစ်တော်စီမှာသူအိပ်ရမှာလားမှန်ပါဗျာသူတို့ယုံကြည်တဲ့အတိုင်းတကယ်မှန်လားမှန်ပါဗျာဘုရားဝါသားတွေယုံကြည်တာကတကယ်မှန်သလားဆိုတာကတော့အဆုံးချက်တစ်ခုပဲအဲ့ဒါမှန်ပါဗျာနော်မှန်နေစီသွားရမှာပဲဒါမှန်ပါဗျာမှန်နေစီသွားရမှာပဲတင်ပါဗျာဒီဟာကသာဝရအိပ်ဆက်ရမယ်ဆိုတော့ဘုံဘုံနားလဲထားတဲ့အရာတစ်ခုကတော့သူကသာဝရကောင်းခင်ဘုံနဲ့သာဝရငရဲလို့ခရစ်တော်ခရိယာဘာသာတွေမှာဒီလိုရှိတယ်လို့ကြားဘူးတယ်ပေါ့နော်အဲ့တော့ဖျားသခင်ကအဆုံးဖြတ်ပေးဖျားသခင်ကအဆုံးဖြတ်ပေးပြီးပေးတဲ့အခါမှာဖျားသခင်ရဲ့အဆုံးဖြတ်ခံရဖို့သူတို့စောင့်မျှော်တယ်လို့ဆိုတယ်မှန်ပါဗျာဖရဲသခင်ကနေပြီးမင်းထာဝရကောင်းငင်ဘုံကိုလာခဲ့ဆိုရင်ねထာဝရကောင်းငင်ဘုံမှာသူကထာဝရပဲဖြစ်မယ်အဲ့လိုမဟုတ်ဘဲနဲ့မင်းကသိုးသွမ်းသူတယောက်ဖြစ်လို့ထာဝရငရဲကိုသွားဆိုလဲသူကထာဝရငရဲလွတ်လပ်မရှိဘူးဆိုတော့ဒီမှာပြန်နေစာထာဝရဆိုတာတဘာဝတရားအရာဖြစ်နိုင်နေမှာဖြစ်နိုင်ဘူးဆိုတာကိုဘယ်သူ guarantee ပေးနိုင်လဲဒီမှာပြန်မပေးနိုင်ဒီမှာဘယ်သူ guarantee ပေးမလဲဒီမှာပြန်ဟုတ်ကောင်းကင်ဘုံဆိုတာရောအတိအကျပြောနိုင်လားဘယ်ဟာလဲအဲ့ဒီလိုယုံကြည်လို့အဲ့ဒီမှာတကယ်အိပ်ဆက်နေတဲ့လူတွေရောတကယ်ရောဟိုလက်တွေပြနိုင်လားလို့ဆိုပြနိုင်စရာဘယ်လိုမှဖြစ်ဘူးဘုရားဘာသာမှာကြတော့သူက32ဘုံဆိုတာကိုမြင်ရတဲ့ဘုံနေမဲ့ငရဲဘုံဆိုတာမြင်ဟိုတရိษံဘုံဆိုတာမြင်ရတယ်ဖြိတဘုံဆိုတာလည်းအတိုင်းအတာတစ်ခုရသိကွင်းရနေတယ်မှန်ပါဗျာနတ်ဆိုတာလည်းပဲတိုင်းတာတစ်ခုရတိကွင်းရနေတယ်မှန်ပါဗျာအဲ့တော့တရဝါဆိုတာတည်သွားလို့ရှိရင်ဥပမာတရိษံဖြစ်ခြင်းနဲ့ဖြစ်မယ်ငရဲကြရင်လည်းကြမယ်ပြိတ္တာဖြစ်ခြင်းနဲ့ဖြစ်မယ်လူတွေပြန်ဖြစ်လာပြီးတော့လူဝင်စားတွေဆိုတာလည်းရှိတယ်အမေရိကန်နိုင်ငံမှာတွေမျိုးကိုလူဝင်စားတွေအကြောင်းရေးပြီးတော့သူတည်သနာလှုပ်ထားတာတွေရှိတယ်မှန်ပါဗျာစာအုပ်တွေထွက်လာတယ်အဲ့ဒီမဲ့ဗမာဘုန်းကြီးကြီးတစ်ပါးရဲ့ဗမာဆရာတော်ကြီးတစ်ပါးရဲ့အကြောင်းပါတယ်မှန်ပါဗျာအဲ့ဘမဆရာတော်ကြီးကတက်တော့90တရားလောက်မှဆန်ဖရန်စစ္စကိုကယ်လီဖိုးနီးယားဆန်ဖရန်စစ္စကိုမှာခုတော့ပြန်တော်မူသွားပြီအဲ့ဆရာတော်ကြီးကသူကအတိတ်ဘဝကိုသိတယ်သူ့ရဲ့အတိတ်ဘဝကိုသူကပြန်ပြောနိုင်တယ်တင်ပါဗျာသူကဘယ်ဘဝလာလာဆိုပြန်ပြောသူ့ကိုမေးမြန်းပြီးတော့သူ့အကြောင်းမှပါတယ်လို့ဘုံဘုံကိုသူကိုယ်တိုင်ပြောဘူးတယ်တင်ပါဗျာသူကသူ့ဘဝကိုသူမှတ်မိတယ်ဆိုအဲ့ဒီလိုလူဝင်စားတွေကပြောတဲ့စကားတွေရဆိုလို့ရှင်တော့သူကဒါကယုံကြည်မှုတသက်ပဲဘယ်ဘာသာပဲကိုယ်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 ဒီလူဝင်စားဖြစ်တဲ့ဆိုရဲနောင်ဘွားရှိတယ်ဆိုတာထင်ရှားနေပြန်ပါဗျာတင်ပါဗျာဟုတ်တယ်မဟုတ်လားတင်ပါဗျာပြီးတော့အခုကြုံတွေ့ကြတယ်မဟုတ်လားဘယ်သူတည်သွားပြီးတော့လာပြီးအိမ်မက်ပေးတယ်တို့
နောက်ပြီးတော့အတန်ပေးတယ်တို့ဒါတွေရောကြောက်ဘူးလားကြောက်ပါဗျာအဲ့ဒါတိုင်းဆိုလို့ရှိရင်တည်ပြီးသွားရင်တခုဖြစ်တယ်လို့သာဝရအိဆက်ရတယ်ဆိုရင်သူလာစရာအကြောင်းမရှိဘူးတင်ပါဗျာတင်ပါဗျာနော်ဒါစဉ်းစားဖို့ပြောတာသူတို့ယုံကြည်ချက်ကစောကားစရာပြောတာမဟုတ်ဘူးစဉ်းစားရမှာတင်ပါဗျာယုံကြည်ချက်တခုအနေနဲ့သာလက်ခံထားမှာပဲသူတို့နော်တင်ပါဗျာတကယ်လက်တွေ့ဟုတ်တယ်လားမဟုတ်ဘူးလားဆိုတာတော့တို့လက်တွေ့ပြနိုင်မို့ရတော့လိုအပ်တာပေါ့နော်တင်ပါဗျာဂရန်တီပေးနိုင်လားဆိုတော့မပေးနိုင်ဘူးလေတင်ပါဗျာသို့တော့လူတွေဆိုတာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေကိုဘာသာတရားအဆိုးအမိန့်ကိုမျက်စိမိတ်ပြီးတော့လက်ခံတာတွေကအများကြီးပဲတင်ပါဗျာဒီကနေ့ခေတ်တိုးတက်တယ်ဆိုတော့ခေတ်မှာတောင်းပါပဲလက်ခံတဲ့လူတွေအများကြီးရှိတယ်လက်ခံတဲ့လူတွေအများကြီးရှိတယ်လို့လက်မခံတဲ့လူတွေလည်းအများကြီးပေါ်လာတယ်ခုခေတ်မှာဒါမှမဟုတ် free thinker ဆိုတဲ့ပုံစံတွေပေါ်လာတယ်ခေါ်လားတင်ပါဗျာအများကြီးပဲ free thinker တွေပေါ်လာတယ်ပေါ်လာတယ်ဆိုတော့သူတို့မှာ satisfy မဖြစ်ဘူးပေါ့เนาะတင်ပါဗျာဟိုကျင့်တတ်မှုမရှိလို့တကယ်လေးလာစဉ်းစားတတ်တဲ့ပုံစံတွေအနေနဲ့ဟာဒီလိုအနေထားမျိုးကိုသူလက်ခံနိုင်သလားလက်မခံနိုင်ဘူးလားဆိုတာဒါတက္ကန္တတင်ပါဗျာကိုယ်ပါသာတရားဆုံးမတိုင်းကိုနေတယ်ကောင်းတာလုပ်တယ်ဆိုရင်เนาะကောင်းတာလုပ်တာတွေကကောင်းတဲ့ပုံစံကိုတော့ရောက်ကိုရောက်အောင်မှာပဲတင်ပါဗျာဘာလို့ဆိုရင် तू ဟာသူလောက်တာတွေကအကုန်လုံးအကျိုးမဲ့တွေဖြစ်ကုန်မှာပေါ့တင်ပါဗျာအဲဒီလို့ရင်ဘာအကျိုးမှမဖြစ်ဘူးဆိုရင်သူလောက်ခဲ့တာတွေကသာဝရအစ္စရာမဲ့နေရာကိုရောက်သွားပြီဆိုရင်သူ့အတွက်မှဘာမှခံစားရမရှိတော့သာဝရငရဲဘုံရောက်သွားရင်လည်းသူဘယ်တော့မှလွတ်လန်းမရှိတော့ဘူးဆိုတော့တစ်ဖက်ကကြည့်မယ်ဆိုရင်တော့ခြေနှက်ဆရာမဖြစ်ဘူးလို့ထင်တယ်တင်ပါဗျာနော်ဒီလိုပဲမှတ်သားမယ်ပြီးတော့ဘာသာချင်းမတူတဲ့နှစ်ယောက်တည်းနောက်ဘဝမှာပြန်ဆုံဖို့ဆိုတာဘာသာတူသည်ဖြစ်စေမတူသည်ဖြစ်စေသူတို့ဆန္ဒတူညီတယ်ဆိုရင်တော့မဆုံးဘူးလို့ပြောမပြောလို့မရဘူးဆုံနိုင်ပါတယ်တင်ပါဗျာဆုံနိုင်ပါတယ်တင်ပါဗျာမြတ်စွာဘုရားရဲ့အဆုံးအမတရားတော်ထဲမှာဆိုရင်ဘဝတိုင်းဆုံစည်းဖို့ဆိုရင်တရားချင်းတူညီရမယ်ယုံကြည်ချက်တူညီရမယ်ကိုချင်းတရားချင်းတူညီရမယ်ဆုံးလွတ်မှုလူတန်းမှုချင်းတူညီရမယ်အသိပညာချင်းတူညီရမယ်လို့အဲ့ဒီတူလေးထူနဲ့တူမယ်ဆိုရင်တော့ဘဝဆက်တိုင်းမှာသူတေချာပေါက်တွေ့နိုင်တယ်လို့အဲ့လိုဆိုတယ်နှစ်ပါးသာလုံးကိုယုံကြည်တဲ့သူဆိုရင်ရောသိရင်ပဲသွားရမလဲဆိုတော့သူကတော့နှစ်ပါးသာလုံးယုံကြည်တယ်ဆိုတော့ဒီနှစ်ပါးသာလုံးကဆန့်ကျင်ပဲဖြစ်နေတယ်ဆိုရင်နှစ်ပါးသာလုံးယုံကြည်တယ်ဆိုရင်တော့ခုခေတ်စကားနဲ့ပြောရလို့ရှိရင်တော့သူဟာဟိုဝေဝါးနေတဲ့ပုဂ္ဂိုလ်တယောက်ပဲဖြစ်မှာတမန်ပါဗျာတမန်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီသူ့ကိုဘာသာမဲ့လို့လည်းပြောလို့မရဘူးဖရီသင်္ကာလို့လည်းပြောလို့မရဘူးသူဟာကိုယ့်ကိုမဆုံးဖြတ်နိုင်သူလို့ပဲပြောလို့ရမှာတင်ပါဗျာ။နောက်မိကွန်းတစ်ခုကမြတ်စွာဘုရားရှင်ရဲ့ခန္ဓာကိုယ်အကျိုးအစားကိုအနည်းဆက်ဆုံးသိလိုပါတယ်။မြတ်စွာဘုရားရှင်ဟာယဟန်ပြုသူတိုင်းကိုသဘင်မုတ်စိတ်ကျင်ဆွဲစသီတို့ပယ်ခိုင်းပြီးတော့ဘုရားရှင်ကိုယ်တိုင်ကြတော့ဘာကြောင့်သဘင်များထားရှိပါလဲရှင်ဗျာ။အဲ့တော့ဘုရားရဲ့ခန္ဓာကိုယ်အကျိုးအစားအနည်းဆက်ဆုံးစွာကိုအရင်ပြောရမယ်ဆိုလို့ရှင်။တင်ပါဗျာ။မဟာပုရိသလက္ခဏာ32မျိုးစွာရှိတယ်အဲ့ဒီမှာဖုံဖုံဟောထားတဲ့တရားတော်ရှိတယ်အကုန်လုံးဖုံဖုံခုချိန်မှာပြည့်စုံအောင်ဖြည့်ဖို့မလွယ်ဘူးပေါ့နော်ပါရမီပုံရိပ်အမတ်တစိတ်များဆိုပြီးတော့ဒီပြည့်ဆရာတော်တွေဟောတာလည်းရှိပါလိမ့်မယ်ဖုံဖုံကပါရမီပုံရိပ်အမတ်တစိတ်များဆိုတာကိုနာယူကြည့်လိုက်မယ်ဆိုရင်ဘုရားရှင်ရဲ့ခန္ဓာကိုယ်ချိုးစားကိုအနိစ္စဆုံးသိနိုင်ပါတယ်ဆိုလိုတာကအကြံဉာဏ်ပြောရမယ်ဆိုရင်အဲ့ဒီခေတ်ကလူတွေထဲမှာဘုရားရုပ်အရာမောင်းထောင်တော်မောင်းမောင်းနဲ့လောကမှာအချောမောလှပဆုံးပုဂ္ဂိုလ်တူလို့ပြောရမှာပဲစိတ်တွေရှိတဲ့ရုပ်ရှိတဲ့ပေါ့တမန်ပါနော်အဲ့လိုပဲအနိစ္စဆုံးပြောရမှာပဲပေါ့တမန်ပါအလုံးကိုစိတ်တွေရှိတဲ့ရုပ်အစင်းလာတဲ့လူတိုင်းကငေးချီလောက်အောင်ဟိုစိတ်တွေရှိတယ်ပေါ့နော်တမန်ပါဟိုသူများတန်းတူသူများတွေလို့နီးတူမဟုတ်ဘူးသူရောက်လာတဲ့ဆိုရင်လူတွေဝိုင်းချီလောက်အောင်စက်တည်ရှိတဲ့ပုံကူဖြစ်တယ်လို့ဒီလိုအနိစ္စဆုံးတော့ပြောလို့ရမယ်။မြတ်စွာဘုရားဟာယဟန်ပြုသူတိုင်းကိုဆာမင်မုတ်စိတ်ကျင်ဆွဲစသည်လို့ပယ်ခိုင်းပြီးဘုရားရှင်ကိုယ်တိုင်ကဘာကြောင့်ဆာမင်များဒါကတော့မှန်ကန်တဲ့ပြောမဟုတ်ဘူးနော်။အလုံးဟာဆာမုတ်စိတ်ပယ်ရတယ်။မြတ်စွာဘုရားလည်းပယ်ပါတယ်။ဒီမှာဗျာ။ပချီဆရာဘဘူးဆရာတွေအကြောင်းမလို့စရုံးကြီးလို့ဖြစ်နေ။ဒါဘဘူးဆရာတွေရဲ့လက်ချက်ပဲ။အဲ့ဒါရောင်လျံကိုထည့်ပြီးတော့
ထည့်လိုက်လို့ဒီလိုဖြစ်တာတမန်ပါအမှန်ကပြောရမယ်ဆိုရင်မြတ်စွာဘုရားရဲ့သဘင်ဟာအခုခေတ်နိုင်ကောင်းမနိုင်ကောင်းပြောရမယ်ဆိုရင်ဘုရားရဲ့သဘင်ကလက်နှစ်သက်ပဲရှိတယ်အရှိလက်နှစ်သက်ရှိခေတ်ကရှောင်းတုံးနဲ့နေတဲ့ခေတ်ကိုဒီသဘင်ရှိထားတဲ့ခေတ်ကိုအဲ့ဒီရောင်တုံးကိုဖြုတ်လိုက်လို့ရှိရင်မုံဓာကတုံးလို့ပဲခေါ်တယ်တမန်ပါအခုခေတ်ကတော့ဆဗင်ရဲ့ hair style ကြည့်ပြီးတော့လူရတာကတုံးကပြောင်းနေအောင်ရိပ်မှကတုံးခေါ်တာပဝူရှိခေတ်တုံးကဒီစရုံးထုံးမရလို့ရှိရင်ကတုံးလိုပဲခေါ်မှာတမန်ပါဗျာစရုံးထုံးမရဘူးဆိုရင်ဒါကတုံးပဲအဲအခုကိုဖိုးလာခေါင်းဟာဒါကတုံးပဲတမန်ပါဗျာဆိုရင်တူတူလေးထုံးလို့မရဘူးလေတမန်ပါဗျာအဲ့တော့မြတ်စွာဘုရားရဲ့ခေါင်းမှာဘုရားကမင်းသားဘဝလာတယ်သူတို့ခေတ်လူတွေရဲ့ဆဗင်ထုံးထုံးဖွဲ့မှုကဆဗင်ရှေထားတယ်စရုံးထုံးတယ်အဲ့ဒီစရုံးကိုအောက်ခြေကနေပြီးတော့ကပ်ပြီးဖြတ်လိုက်တာတမန်ပါကပ်ပြီးဖြတ်လိုက်တဲ့အခါကျတော့အဲ့ဒီစရုံးထုံးတာတဲ့ဆဗင်လေးကအောက်ပြေးကြမသွားဘဲနဲ့ဒီလိုစွတ်စွတ်လေးပဲဖြစ်တယ်ဆဗင်ကလည်းဖီးထားသလိုခုခေတ်ဆိုကော်ခတ်ထားသလိုပေါ့တမန်ပါအဲ့ဒီလိုလေးမြတ်စွာဘုရားရဲ့သူ့ရဲ့အံ့ပွဲပေါ့ဒါကြီးကပြေးကြသွားပြီးတော့ဆဗင်ကဟိုကိုယ်ကဖြစ်မသွားတော့ဘူးအမြဲတမ်းအဲ့ဒီပုံစံရဲ့ပုံစံလေး hair type ကအဲ့လိုဖြစ်သွားတယ်တင်ပါဗျာရဟန်းတော်တွေကိုလည်းမြတ်စွာဘုရားကဝတ်ပြီးဆိုရင်သမုတ်စေကိုပေးရမယ်ပေးတဲ့အခါမှာအရှိလက်နှစ်သက်ထားခွင့်ရှိတယ်အချိန်ခါအပြင်ပြောရင်နှစ်လတင်ပါဗျာခေါင်းမရိပ်ဖယ်နဲ့နှစ်လနေခွင့်ရှိတယ်တင်ပါဗျာရဟန်းပြုသူတွေကိုသမုတ်စေကျင့်ဆွဲပေးပြီးတော့ဘုရားရှင်ကိုယ်တိုင်ကဆပင်ထားတယ်ဆိုတော့မဟုတ်ဘူးတင်ပါဗျာနော်ဘုရားလည်းကရုံးပဲဒုခိကလူတွေကဘုရားနဲ့တွေ့ရင်မုံကကရုံဥပြီးလို့ပဲခေါ်တယ်တမန်ပါကရုံတုံထားသူလို့ပဲခေါ်တယ်တမန်ပါအခုခေတ်ကျတော့ပြောင်းအောင်ရိမ့်မှကရုံဖြစ်နေတာဟုတ်ပေါ့တမန်ပါနော်တမန်ပါအဲ့တော့အခုခေတ်ဘုဂေသမားတွေကလည်းအလုံးဟာကရုံပဲတမန်ပါကရုံစရောက်လို့ခေါ်တာရှိတယ်မဟုတ်လားတမန်ရှိပါပြီအေးအဲ့ဒီဟာမျိုးပဲတမန်အလုံးဟာကရုံပဲတမန်ဖွက်တဲ့အချိန်မှာတော့အလုံးသမုတ်စေရိပ်ပေးရတယ်တမန်အရှိထားနိုင်ခွင့်ရှိတာလက်နှစ်သိအချိန်ပိုင်းနဲ့ဆိုရင်နှစ်လအဲ့ဒီမှာနှစ်လတချို့ကြတော့ဆပင်ကတန်သေးတဲ့အတွက်ကြောင့်နှစ်လပြည့်ရင်လည်းရေးရမယ်လက်နှစ်သက်တယ်လည်းမရှိသေးရဘူးအဲ့လိုထားတယ်ဘုံဘုံခုနမိန်းနေတယ်မှာမြတ်စွာဘုရားရှင်ခန္ဓာကိုယ်အချိုးအစားကိုအနည်းဆက်ဆုံးဘုံဘုံပြန်ပြီးတော့အမိန့်ရှိပေးပါဦးဗျာရဟန်းရဲ့ခန္ဓာကိုယ်အချိုးအစားကတည်တည်ချာချာအသေးစိတ်သိကျင်တော့ပါရမီပုံရိပ်အမှတ်တစိတ်များဆိုတော့မြတ်စွာဘုရားရဲ့32ပါးသောမဟာပုရိသလက္ခဏာတွေအကြောင်းကိုရေးထားတာရှိတယ်တမန်ပါဗျာအဲ့ဒီတရားကိုနားကြည့်လိုက်လို့ရှိရင်အနိစ္စသိမယ်တမန်ပါဗျာအဲ့ဒီခေတ်ကလူတွေတဲမှာအရက်ထောင်းထောင်းမောင်းမောင်းရုပ်ဆရာဖြင့်လူဝိုင်းကြည့်လောက်အောင်ချောမောလှပတဲ့ပုဂ္ဂိုလ်တမန်ပါဗျာနောက်မိကွန်းတစ်ခုကစေယုံနေမှာလူနာတချို့ဟာအသက်ပြန်ရှင်မှုအချိန်ကြီးလုံးဝမရှိတော့ရင်မော်ဖိန်းကဲ့သို့သောမိန်စင်မျိုးထိုးပေးပြီးတော့အသက်ထွက်စေလျက်ရှိပါတယ်တည်ရောမဲ့ဆဲဆဲစုတိစိတ်ကိုမိမောမိမှုစီတဲ့စေးနဲ့ဆိုလို့ရှိရင်တေသူဟာမောဟစိတ်နဲ့အပေပုံကူသာသွားမလို့ဖြစ်နေပါရှင်ဗျာအဲ့လိုဆိုအမှန်ပါလားအဲ့ဒါတော့ဟိုအတိအကျပြောလို့တော့မရဘူးပေါ့နော်တင်ပါဗျာစေထုပြီးတယ်ဆိုတဲ့နေရာမှာသူ့ရဲ့ခံစားနေရတဲ့ဒုက္ခသက်တအောင်တင်ပါဗျာခံစားနေရတဲ့ဒုက္ခသက်တအောင်ထိုးပေးတာမျိုးတင်ပါဗျာ तू ကပစ္စပန်အာယုအခုလောလောဆယ်မှာသူဘာမှမသိဘူးဆိုတဲ့အနေအထားမျိုးတော့ရောက်မယ်တင်ပါဗျာမေ့နေတာတင်ပါဗျာသို့တော်သူ့မှာအသိစိတ်ပြောင်းသွားတာတော့မဟုတ်ဘူးတင်ပါဗျာမဟုတ်သည့်အတွက်ကြောင့်သူဟာအိမ်မောချပြီးအိမ်မက်မက်နေတယ်လို့မျိုးတော့ရှိနေမှာပဲတင်ပါဗျာတင်ပါဗျာအဲ့လိုအိမ်မောချနေတယ်ဆိုရင်သူဟာကောင်းတဲ့အလုပ်တွေကိုသာလုပ်ခဲ့တဲ့ပုဂ္ဂိုလ်ဆိုရင်ကောင်းတဲ့အလုပ်တွေနဲ့သူဟာပြောင်းမွေးနေမှာပဲတင်ပါဗျာဖုံးဥပမာတစ်ခုပြောရမယ်ဆိုရင်မေတော်ကြီးပေါ့လေအမေဟာတင်ပါဗျာတက်30လောက်ကမိန်မောပြီးတော့သွားဘူးတဲ့တင်ပါတတိပြန်မလဲပဲနဲ့3ရက်လောက်အိမ်မှာမိန်မောသွားတယ်တင်ပါဗျာမိန်မောသွားတော့သူ့ကိုစောင့်ကြည့်နေရတယ်ပေါ့တင်ပါဗျာတက်ကလေးရှူနေပြီမဲ့လို့လူကတတိလုံးဝမလဲဘူးခုလည်းလို့လူမျိုးတွေအများကြီးရှူပါတယ်တင်ပါဗျာအုံနောက်လုံးမလုံးတော့တင်ပါဗျာသို့တော့ तू ပြန်လဲလာတဲ့အခါ तू ဘာပြောတော့ဆိုသူကိုဝတ်ဖြူစင်ရဲ့ဝတ်ဖြူဝတ်ထားတဲ့လူကြီးတယောက်ကမြင်းမြူကြီးစီးပြီးတော့ငါးနောက်လိုက်ခဲ့လို့ခေါ်သွားတယ်သူခေါ်သွားတဲ့နေရာတွေကအတော်လှပပြီးတော့
စိတ်ထဲမှာကြည်နူးစရာသူကပြောနေတယ်လို့ပြောတယ်တမန်ပြန်ဒါသူပြန်ပြောပြတာသူ့ရဲ့ဘဝအတွေ့တမန်ပြန်အဲ့လိုဟာမျိုးဖြစ်နေတယ်ဆိုလို့ရှိရင်သူကမသိတာတော့မဟုတ်ဘူးသူသိတဲ့အသိစိတ်တွေတော့ရှိနေမှာပေါ့သူ့အာယုံနဲ့သူရှိနေမှာပေါ့တမန်ပြန်ဒီမဲ့ဆဲဆဲသုတိစိတ်ကိုမိန်မောမေးမှုစေတဲ့သုတိစိတ်ကိုမိန်မောစေတာတော့မဟုတ်ဘူးသုတိစိတ်ရဲ့နောက်မှာစိတ်မရှိတော့ဘူးเนาะတမန်ပြန်သေခဏီးလို့ပြောမှာတမန်ပြန်တေခန်ဒီပုဂ္ဂိုလ်ရဲ့စိတ်ကိုမိမောမူးမေ့စေတဲ့ဆင်းနဲ့ဆိုရင်တေသူဟာမောဟစိတ်နဲ့အဲတချို့ကြတော့လေဒီမောဟဖြစ်ကောင်းဖြစ်နိုင်ပါတယ်ပုထုဇဉ်ဆိုပြောလို့တော့မရဘူးသို့တော်ခုနလိုမိပြင်မက်ကကြည့်ရင်တော့မိမောနေတယ်လို့ထင်ရပေမဲ့လို့သူ့မှာအာယုန်တစ်ခုနဲ့နေတာမျိုးလည်းဖြစ်နိုင်ဖြစ်နိုင်ပါမှန်ပါဗျာအဲ့လိုဖြစ်ရင်ကောင်းတဲ့အာယုန်နဲ့နေရင်သူကောင်းရပုံရောက်နိုင်ပါတယ်မှန်ပါဗျာနော်တင်ပါဗျာတင်ပါနောက်ထပ်မေးခွန်းရအောင်ရှင်ဗျာတေကန်နီးစိတ်မှာဖြစ်တဲ့ကုသိုလ်စိတ်အကုသိုလ်စိတ်တွေဟာနောင်ဘဝအတွက်ဘယ်လောက်ထိအရေးပါပါလဲရှင်ဗျာသူကတေကန်နီးဆိုတော့ခိဝါမှာနေတယ်လို့ပဲလူလို့ပဲထွက်ရင်သူရှေ့ကအရင်ရောက်တော့မှာပဲတင်ပါဗျာခိဝါရောက်တဲ့အချိန်မှာကုသိုလ်ဆိုရင်လည်းသူကအရင်အခွင့်အရေးရတော့မယ်အကုသိုလ်ဆိုရင်လည်းသူကအရင်အခွင့်အရေးရတော့မယ်တင်ပါဗျာအဲ့တော့နောက်ဘဝအတွက်အရေးပါတယ်လို့ဆိုရမယ်သူကဒီမှာဗျာတေကန်နီးလေးဖြစ်တဲ့စိတ်ဟာနောက်ဘဝအတွက်အရေးပါတယ်အဲ့ဒါကိုအတဏကံလို့ခေါ်တယ်အတဏကံဒီမှာဗျာတေကန်နီးမှာပြန်ပြီးတတိယရင်လည်းအတဏကံပဲသို့မဟုတ်တေကန်နီးကြတော့မှအဲကုသိုလ်ကောင်းမှုလုပ်လိုက်ရင်လည်းဒါအတဏကံပဲအစ်စ်လုပ်တာဖြစ်စီအဟောင်းကိုပြန်တတိယတာပဲဖြစ်စီတေကန်နီးမှာဖြစ်လာတဲ့ကုသိုလ်စိတ်တွေဟာနောက်ဘဝအတွက်သူကအဆုံးဖြတ်ပေးနိုင်တယ်ပေါ့တင်ပါဗျာဟိုစာပေကျမ်းကမှာတော့ဥပမာပဲလို့ပြောလို့ဆိုခြံသွင်းတဲ့အချိန်မှာနအိုကြီးတကောင်ဟာနောက်ဆုံးမှသူကဝင်ရတော့ခြံတကားနားမှာသူအိပ်ရတယ်ခြံတဲ့နွားတွေကသူ့ရဲ့တမ်းမာတဲ့နွားတွေကခြံထဲမှာအိပ်ကြတယ်မနေ့ခြံတကားဖွင့်ပြီးတော့ခြံတကားဖွင့်ပေးလိုက်လို့ရှင်အဲ့ဒီနအိုကြီးကပဲအရင်ထွက်ရမှာတင်ပါဗျာဟောအဲ့ဒါလိုပဲအားရှိရှိမရှိရှိကုသိုလ်ဖြစ်စေအကုသိုလ်ဖြစ်စေနောက်ဘဝအတွက်သူကဟိုတန်းစီတဲ့နေရာမှာထိတ်ဆုံးရောက်နေတယ်ပေါ့တင်ပါဗျာတင်ပါထိတ်ဆုံးရောက်နေလို့သူကကီယူလုံးရင်သူပဲရှေ့ရောက်တော့မှာပဲဒါတော့လူတယောက်ရဲ့နောက်ဘဝကောင်းခြင်းဆိုးခြင်းဆိုတာကိုခုနအရှင်ဖျားမိတ်နဲ့နောက်ဆုံးသေကံဒီအချိန်လေးနဲ့တိုင်းတာတာမှန်ကန်မှုရှိပါသလားဥပမာအဖြစ်တသက်လုံးဆိုးလာပြီးတော့မှနောက်ဆုံးသေကံဒီအချိန်လေးမှာစိတ်ကောင်းလေးထားတက်လိုက်တာနဲ့ကောင်းတဲ့ဘုံဘဝကိုရောက်နိုင်မှာလားအရှင်ဖျားအဲ့တော့အလွန်နဲပါလိမ့်မယ်အလွန်နဲနိုင်တယ်ပေါ့ကောင်းတဲ့စိတ်ဖြစ်လာဖို့ဆိုတာအလုံးကိုခဲရင်တယ်နော်တေကနီးမှလုတ်တဲ့ဆိုတော့ဟို chance ရှိတယ်လို့တော့ပြောလို့ရတယ် chance ရှိတယ်လို့ပြောတယ်ဤကံဒိဋ္ဌစိတ်ချရတဲ့အတိုင်းတာတော့မဟုတ်ပါဘူးတဲ့ဒီနောင်ဘဝကောင်းခြင်းဆိုရင်နောက်ဆုံးတေကနီးအချိန်လေးနဲ့တိုင်းတာတာဟာဟိုအခွင့်အလမ်းတစ်ခုအနေနဲ့သာပြောတာနောက်ဆုံးမင်းအရေးကြီးတယ်တေကနီးမှလုတ်လို့ဒီလိုပြောလို့တာမဟုတ်ဘူးမှန်ပါဗျာဒီနေ့စဉ်လုံးနေတဲ့ဟာတွေကပို့ပြီးတော့အဆုံးဖြတ်အင်းအပ်ဖို့ကောင်းပါတယ်တင်ပါဗျာတေကနီးမှဆိုတော့ဘလို့သေးမှမသိတာတင်ပါဗျာဆိုတော့ကားတိုက်ပြီးဝုံးဆိုသေးသွားတာလားတင်ပါဗျာမော်တော်ဆိုင်ကဘောပြုတ်ကြပြီးဘုံဆိုသေးသွားမှာလားတင်ပါဗျာလေးမြန်ပြက်ကြပြီးသေးတာလားဆိုတော့ဘလို့လုတ်ပြီးတော့မှသူကဟိုကောင်းကောင်းတဲ့အခြေအနေရဖို့ရခက်ခဲတယ်လေတင်ပါဗျာဘလို့သေးမှမသိတော့တသက်လုံးဆိုးလာပြီးနောက်ဆုံးတေကနီးချံမှာစိတ်ထားတက်လိုက်လို့ကောင်းရပုံရောက်တယ်ဆိုတာမရောက်နိုင်ဘူးလို့ပြောတာတော့မဟုတ်ဘူးရောက်တယ်ရောက်နိုင်တယ်တသက်လုံးဆိုးလာတဲ့အဆိုးတွေဟာဒီနာလေးချံမှာ तू ကောင်းနိုင်တယ်ဆိုတာဆယ်ယောက်တယောက်မဖြစ်နိုင်ဘူးတမပါဗျာ तू ဟာအဆိုးထဲမှာနေတော့ तू စိတ်ကအဆိုးဘက်ပဲညွတ်နေမှာပဲတမပါဗျာအကောင်းပဲလာဖို့ဆိုတော့ तू တတိတောင်ရမှာမဟုတ်ဘူးတမပါဗျာတမပါဗျာနောက်မိကွန်းတစ်ခုကတော့ဒါနပြုလို့ရှင်ချမ်းသာမြည်ဟုအယူရှိပါတယ်ကဘာမှတ်တမ်းများကိုကြည့်မယ်ဆိုလို့ရှိရင်လည်းမြန်မာနိုင်ငံဟာကဘာပေါ်မှာထိတ်တန့်အလှူရှင်နိုင်ငံဖြစ်နေစည်ရင်းဝင်လျက်ရှိပါတယ်မြန်မာလူမျိုးများအနေနဲ့လည်းအလှူဒါနပြုကြတော့လေအများစုကရုပ်ဝတ္ထုအဖြစ်စည်ရင်းကြပါတယ်အလှူဒန်းလုပ်ပါလျက်နဲ့မြန်မာလူမျိုးများစည်ရင်းနေရခြင်းမှာဘာကြောင့်မှလဲရှင်ဗျာဆရာတော်တစ်ပါးမိမှုစီမှာအလှူပြုရရင်ညာနာတံပယုတ်မဖြစ်တော့ကြောင်းဟုပြောပါသည်အရှင်ဖျားရှင်းပြပြီးတော့မူပါဘုန်းကြီးရဲ့အယူအဆကဒါနပြုလင်ချမ်းသာတယ်ဆိုတာဒါနတော့ဘောကွာတော့ကမှစိစေဥစ္စာတွေရရှိပြီးတော့ချမ်းသာကြရဲဆိုတာဒါနကိုအခြေခံတယ်လို့ပြောတာအမှန်နဲ့တမန်ပါဗျာဒီဒါနလုပ်လို့ရှိရင်စိစေဥစ္စာကျွဲဝချမ်းသာတယ်ဆိုတဲ့ဟာ
အကြောင်းနဲ့အကျိုးဆက်ဆက်ပြောတဲ့သဘောကိုဆွတ်လို့ရပေါ့နော်မှန်ပါဗျာခဏိမြန်မာနိုင်ငံလူတွေဟာလှူးနေတာလှူးနေပြီးတော့အခုလှူတဲ့လူတွေကအခုချမ်းသာတာမဟုတ်ဘူးသူကတင်ပါဗျာနော်အလှရှင်စည်ရင်းဝင်ဖြစ်ပေမဲ့လို့မြန်မာလူမျိုးတွေကိုဒီတာနာပြုတော့လဲဆင်းရဲနေတယ်ဆိုတာဆင်းရဲနေခြင်းအကြောင်းကတခုရှိတယ်။ဘာကြောင့်ဆင်းရဲနေတုံးဆိုလို့ရှင်ဆင်းရဲခြင်းအကြောင်းကဒါနလောရဲ့တန်းနဲ့ဆင်းရဲတာဒါနကအကျိုးမပေးလို့ဆင်းရဲတာလားဆိုဒါနကအခုမှလောက်တာဆိုရင်တမန်ပါဒီဒါနရဲ့အကျိုးကသူမခံစားရသေးဘူးတမန်ပါဆိုလို့ဒါအခုမှပဲသူတည့်ပင်စားဆိုင်ခါရှိသေးတယ်တည့်သည်မရနိုင်သေးဘူးတမန်ပါဆင်းရဲနေတာကြတော့တချို့ကိစ္စတွေကြတော့ကိုယ့်ရဲ့စီမံခန့်ခွဲမှုလုံလဝီရိယအသိပညာနဲ့သက်ဆိုင်တယ်မြန်မာလူမျိုးတွေရုပ်ဝတ္ထုဆင်းရဲနေခြင်းဟာဘုန်းကြီးအနေနဲ့တွက်ချက်ကြည့်တာတော့လက်တွေ့ကြတဲ့အနေနဲ့ကြည့်မယ်ဆိုရင်မြန်မာလူမျိုးတွေကဟိုရှိတာလေးနဲ့ရောင်ရဲတင့်တင့်တက်တဲ့အချင်းရှိတယ်ပြောမယ်ဆိုလို့ရှိရင်တော့ဒီပစ္စည်းရှာဖို့စူးစမ်းဖို့ဆိုတဲ့နေရာမှာသူများတွေလောက်စီးပွားကိုအတက်တရောဒီပြောမယ်ဆိုရင်တရုတ်ကလားလူမျိုးတွေဟာသူတို့စိုက်ထဲမှာစီးပွားရေးပဲတမန်ပြန်နော် economy minded ပဲသူတို့ကတမန်ပြန်ဟုတ်တယ်ဟုတ်လားတမန်ပြန်ဝေးလာရတဲ့သူတို့လေ့ကျင့်ပေးထားတာတော့ပတ်စံမရှိရင်သေးတာနဲ့အတူတူပဲဆိုပြီးတော့ပတ်စံရှိဖို့ပဲစူးစမ်းနေကြတယ်တမန်ပြန်မြန်မာလူမျိုးတွေဟာအဲ့ဒီလိုအတွေးမျိုးမရှိသည့်အတွက်ကြောင့်ပတ်စံမရှိလဲဟိုသူ့မှာတုံလုံးမှုမဖြစ်ဘဲနဲ့ရှားရလေးနဲ့ကျင့်တတ်ရောင်ရဲပြီးတော့ချမ်းသာဖို့လို့စ조사တဲ့လူဟာဖုံးဖုံးတော့မတွေ့ရသလောက်ပဲတင်ပါဗျာမြန်မာပြည်ဟာရေမြေကောင်းတယ်ရေမြေကောင်းတော့စားစရာအလွန်ပေါ်တယ်တင်ပါဗျာစားစရာအလွန်ပေါ်လို့ရှိရင်အဲကိုဖိုးလာနဲ့တွေ့မဲ့တင်ငယ်ချင်းတယောက်လာဆိုပြီးကြွေးလိုက်တာပဲတင်ပါဗျာအနောက်နိုင်ငံတွေမှာအဲ့လိုကြွေးတဲ့လူရှိဘူးတင်ပါဗျာကိုပစ္စည်းရှိမှစားရတယ်တင်ပါဗျာအဲ့တော့သူတို့ကအလုပ်ကိုတားလို့ရတယ်တင်ပါဗျာအလုပ်လုံးမှာပစ္စည်းရှိမှထွင်းစားတယ်တင်ပါဗျာကိုယ့်ရဲ့ဇနီးပေါင်တန်အချင်းချင်းတောင်မှယောက်ျားစားနေလို့ရှင်မိမမကြွေးဘူးတင်ပါဗျာမိမစားနေရင်လည်းယောက်ျားခေါ်မကြွေးဘူးတင်ပါဗျာသူ့ပဲဆန်နဲ့ကိုယ့်ပဲဆန်ကိုယ့်ကိုစားခြင်းကိုယ့်ကိုယ့်ပဲဆန်နဲ့ကိုယ်စားတင်ပါဗျာအဲ့ဒီလိုအတွေးတွေဆိုတော့သူတို့ကပဲဆန်ရှာဖို့အတွက်သူတို့မှာ intention ကိုစူးစမ်းမှုခြင်းမတူဘူးလို့ဆိုတယ်တင်ပါဗျာအဲ့တော့ဗမာလူမျိုးတွေဆင်းရဲနေခြင်းဟာအလွယ်တကူရနေသည့်အတွက်ကြောင့်မစူးစမ်းခြင်းဟာအကြောင်းတစ်ခုလို့ဟုတ်ရတာအလိုမြင်ပါတယ်တင်ပါဗျာမစူးစမ်းလို့ဒီဒါနဒီကနေ့ဒါနဝါသနာပါနေတာဟာသူကလောကမှာလူတွေဟာဒါနကြောင့်ချမ်းသာတယ်ဆိုတာကမွေးတဲ့တထည်ရင်ဖွင့်တာဖြစ်တာမျိုးကိုဆွလို့တယ်ပေါ့တင်ပါဗျာတင်ပါဗျာမွေးတဲ့တထည်ရင်မွေးလာတယ်ဒါနမရှိတဲ့လူကမွေးတဲ့အခါမှာဆဲသားအိမ်တော့မွေးတယ်တင်ပါဗျာတထည်သားဖြစ်ရတဲ့တဲ့ပမာလူမျိုးပမာတွေဆင်းရဲတာတွေရှိတယ်လေတမမှန်ပါဗျာတတိသားဖြစ်ပြီးတော့ तू ကအလုံးမစူးစမ်းခြင်းဘူးပြင်းနေတမဗျာဟိုမိဘပစ္စည်းပဲ तू ကသုံးဖြုံပြီးတော့နေတယ်ဆိုတော့ပမာပြေတတိသားတွေရှိတယ်လေတမဗျာမှန်ပါဗျာဟုတ်အဲ့ဒါဆင်းရဲမွေးတည်ခြင်းကတော့မစူးစမ်းခြင်းဟာဒါအဓိကကြရတယ်လို့ထင်တယ်ပမာပြေဘာကြောင့်မစူးစမ်းတော့လို့အကြောင်းရှာလိုက်ပြန်တော့အလွယ်တကူဖြစ်နေလို့မစူးစမ်းတာတင်ပါဗျာတင်ပါဗျာအဲ့တော့အလှတန်းနဲ့ယူရအကုန်လုံးတိုက်ရသက်ဆိုင်မှုမရှိဘူးတင်ပါဗျာအဲ့တော့မြန်မာလူမျိုးတွေကဒီဘွားအလှတန်းရှိရင်နောက်ဘွားကတော့တထည်အိမ်ဖြစ်ကြမှာပဲလို့သူတို့ဆိုပါတယ်တင်ပါဗျာနောက်ထပ်မေးခွန်းတစ်ခုကအနောက်နိုင်ငံသားတွေဟာဖျားလောင်းနေဖြစ်နိုင်မှာလားရှင်ဗျာဗုဒ္ဓဘာသာမထွန်းကားတဲ့အနောက်နိုင်ငံတွေဟာဘာကြောင့်ကမ္ဘာအင်အားကြီးနိုင်ငံများဖြစ်နေပါလဲဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံတွေဟာလည်းလောကီရေးမှာထိတ်တန်းမဖြစ်တာကိုတွေ့ပါတယ်။ဥမာအဖြစ်တပြည့်တော်တို့ဗုဒ္ဓဘာသာအစစ်မှန်ထွန်းကားရဲဆိုရင်ညမာတို့ယူဒယာတို့သီရိလင်္ကာတို့ဒီလိုအကြမ်းမြင်တပြည့်တော်တို့တုံ့သက်လို့ရပါတယ်ရှင်ပြ။အဲ့တော့ဗုဒ္ဓဘာသာအစစ်မှန်ကိုကိုးကွယ်နိုင်ငံတိုးတက်ရေးအတွက်အခက်အခဲများတားဆီးများဖြစ်နေပါလားရှင်ပြ။အရှင်ပြရှင်းပြပြတော်မူပါ။ဗုဒ္ဓဘာသာကိုကိုးကွယ်ရင်နိုင်ငံတိုးတက်ရေးအခက်အခဲတားဆီးဖြစ်တယ်လို့ခနေ့လူငယ်အထူးတော်တော်များများကတွေးတော်မိနေတာတွေရှိပါတယ်။ရှိတယ်။ဟိုကြီးကိုရီးယားသွားတော့ကလည်းပဲကိုရီးယားလူငယ်တွေဟာအဲ့ဒီလိုအတွေးခေါ်မျိုးတွေရှိတယ်။နော်ဒါကတော့မမှန်ကန်ပါဘူး။ဘာသာတရားကြောင့်မဟုတ်ပါဘူး။အနောက်နိုင်ငံသားတွေဟာဖျားလောင်းဖြစ်နိုင်ပါသလားဆိုတဲ့နေရာမှာတော့သူတို့ရဲ့လူဆိုရပဲလူပဲဖြစ်ဖြစ်သူတို့ရဲ့အချင်းစရိုက်တွေဟိုတဘာဝကောင်းတဲ့လူတွေရှိပါတယ်။နောက်တိုင်းမှာလည်းအလွန်ကောင်းတဲ့လူတွေရှိတယ်။
ကိုချင်းတရားကောင်းမွန်တဲ့ပုဂ္ဂိုလ်ရှိတယ်။တော့ဖြစ်နိုင်ခွင့်ရှိပါတယ်။ဘုရားဘာသာမထွန်းကားတဲ့အနောက်နိုင်ငံတွေကဘာကြောင့်ကမ္ဘာအင်အားကြီးနိုင်ငံဖြစ်တယ်လဲလို့မေးစူးစမ်းလို့ပါ။စူးစမ်းလို့ပါ။သူတို့က fighting for survive ပဲနိ။မှန်ပါဗျာ။အများအားစူးစမ်းတာ။ကြားဘူးပါလိမ့်မယ်။အမေရိကန်သမိုင်းကိုကြည့်ရင်အရင်ကအမေရိကန်နိုင်ငံကြီးကဆင်းရဲတဲ့နိုင်ငံကြီးပဲ။မှန်ပါဗျာ။သူတို့အလွန်စူးစမ်းရတယ်။မှန်ပါဗျာ။အလွန်စူးစမ်းသည့်အတွက်ကြောင့်ဒီအဆင့်ရောက်လာတာနှစ်ပေါင်း200လောက်စူးစမ်းမှသူတို့ဒီအဆင့်ရောက်။မှန်ပါဗျာ။တော့သူတို့ဖြစ်လာတာမဟုတ်ဘူးတမပါဗျာဗမာပြည်ကဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံတွေကမကြိုးစားကြတာမကြိုးစားဘူးဆိုတော့ခုနအခြေအနေရတစ်ခုကြည့်မယ်ဆိုရင်အလွယ်တကူစားတော့နိုင်တဲ့ဟာတစ်ခုပါတယ်ပေါ့နော်ဒါဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံတွေဟာလောကီရေးမှာထိတ်တန့်မဖြစ်တာတွေ့ရပါတယ်ဆိုတာဒါခဏိခေအမြင်ကိုပြောတာပြောမယ်ဆိုရင်ဂျပန်တို့လည်းတကယ်ပြောမယ်ဆိုရင်မဟာယာနဗုဒ္ဓဘာသာပဲတမပါဗျာဂျပန်ပြည်နဲ့ဗုဒ္ဓဘာသာနဲ့ကတင်ပါဗျာဒီဗမာပြည်ကဗုဒ္ဓဘာသာနဲ့ဂျပန်ပြည်ရဲ့ဗုဒ္ဓဘာသာရင်ဟာဒီဗုဒ္ဓကိုကိုးကွယ်တယ်ဂျပန်ပြည်မှာဥရှိကုဖျားတို့ဖျားတွေကမကုရာတို့ရှိတယ်လေတင်ပါဗျာဒီဖျားပဲကိုးကွယ်တာပဲအမှန်တင်ပါဗျာတင်ပါတရုတ်ပြည်နဲ့ကိုးကွယ်တာပဲတင်ပါဗျာအဲ့တော့စီးပွားဖြစ်ခြင်းမဖြစ်ခြင်းလောကမှာထိတ်ထွန်းကားခြင်းမထွန်းကားခြင်းဟာစူးစမ်းမှုနဲ့ပဲဆိုင်တယ်ဘာသာတရားနဲ့မဆိုင်မှန်ပါဗျာမှန်ပါဗျာနော်ဘာသာတရားနဲ့မဆိုင်မြတ်စွာဘုရားရဲ့အဆုံးအမကိုဒီဘုရားဗဒာတွေကဒီထေရဝါဒအခုခုနပြောတဲ့အထက်မှာဗမာတို့သီရိလင်္ကာတို့ကထေရဝါဒဘုရားဗဒာနိုင်ငံထိုင်းနိုင်ငံလည်းပဲထေရဝါဒဘုရားဗဒာကမ္ဘောဒီးယားတို့လာအိုတို့လည်းထေရဝါဒဘုရားဗဒာနိုင်ငံတမပါဗျာဒီထက်မှာအချမ်းသာကျွယ်ဝဆုံးဆိုရင်တော့ထိုင်းနိုင်ငံအချမ်းသာကျွယ်ဝတယ်လို့ပြောမှန်ပါဗျာမှန်ပါဗျာဘုရားဗဒာနိုင်ငံသီရိလင်္ကာနိုင်ငံကလည်းဘုရားဗဒာနိုင်ငံဘာကြောင့်မချမ်းသာတော့ဆိုသီရိလင်္ကာနိုင်ငံမှာစစ်ဖြစ်ပြီးတော့နေတာအဓိကသူတို့ဟိုချမ်းသာကြွယ်ဝဖို့အတွက်တော်တော်ခက်ခဲသွားတဲ့အနေအထားမျိုးရောက်တယ်နော်အနောက်ရှက်တွေဖြစ်တယ်ပေါ့တမပါဗျာအဲ့လိုမဟုတ်ဘူးဆိုရင်တို့လည်းချမ်းသာတဲ့နိုင်ငံဖြစ်လာနိုင်ပါတယ်တမပါဗျာအဲ့တော့ဗမာပြည်ရောမေးမယ်ဆိုရင်လည်းဗမာပြည်ရဲ့အခြေအနေကဟိုမမမကန်နေရဖြစ်များလာတယ်ပေါ့တစ်ချိန်တုန်းကအရှိတောင်အရှာမှာဗမာပြည်ကတိုးတက်ဆုံးဆိုတော့တစ်ချိန်ရှိခဲ့တယ်လေတမပါဗျာရှိခဲ့ပါတယ်ရှိခဲ့တယ်အဲ့တော့ဘုရားဘာသာဖြစ်ခြင်းမဖြစ်ခြင်းကြောင့်ဒီဟာနဲ့မဆိုင်ဘူးတမပါဗျာမဆိုင်ဘူးသူကအခြေအနေရဟိုမြန်မာပြည်ဆိုလို့ရှိရင်မဟာဗျူဟာကျတယ်လို့ဆိုတယ်မှန်ပါဗျာမှန်ပါမဟာဗျူဟာကျတဲ့နေရာလို့ဆိုတဲ့အချိန်မှာလှုပ်တက်ကင်တက်ဒီဖို့လိုအပ်တယ်ပေါ့မှန်ပါဗျာစီးပွားဥစ္စာကိုဥတီပြီးတော့ရှာဖို့ဖွေဖို့လှုပ်တက်ကင်တက်ဖို့ဒါတွေလုံးနိုင်မယ်ဆိုရင်မြန်မာပြည်ဟိုမကြင်ချမ်းသာကြွယ်ဝလာနိုင်တဲ့အနေအထားရှိတယ်တမပါဗျာနော်မြ ాయి ချမ်းသာကြွယ်ဝလာနိုင်တဲ့နေရာရှိတယ်တမပါဗျာတော့အလုံးကလည်းပဲအဲ့လိုပဲမြင်ညာတယ်တမပါဗျာတစ်ချိန်တုန်းကလည်းဗမာပြည်ကဥပမာကိုရီးယားတွေစစ်ဖြစ်နေတော့ဆိုဗမာပြည်ကထောက်ပံ့တယ်အင်ဒိုနီးရှားလွတ်လပ်ရေးမရခင်တော့လည်းဗမာပြည်ကထောက်ပံ့တယ်တမပါဗျာတော်တော်များများကဗမာပြည်ကထောက်ပံ့ခဲ့တယ်တမပါဗျာဒီတစ်ချိန်တုန်းကဗမာပြည်ဟာရွှေခေတ်ဆိုတာကျုံခဲ့တယ်လေတမပါဗျာမှန်ပါဗျာအဲ့တော့ဒါဘုရားဘာသာကြောင့်မဟုတ်ဘူးလို့အခုလက်တွေ့ကြည့်တာလေးတွေမြဲဒီဟာဘာသာရေးနဲ့ချောင်းမို့လို့ဖြစ်တယ်ဆိုတာဒါမဟုတ်ဘူးတင်ပါဗျာမှန်ပါဗျာဖြစ်တာတခြားအကြောင်းတွေချုပ်ရင်းချက်တွေအများကြီးရှိတယ်ပေါ့နော်တင်ပါဗျာတင်ပါ